องจีนมาเนยันไลนิงกาเนลาวาเรเฮนากาเลชปาเรกวยสุโกทีเลกูซองบาเรขณะนี้สุโกเนตุเปียลาเกบาเนยองจีกูกาวเรสุโกทีเลเนชาเมมอซองเปียนโดเรสุโกเมเลกวยอาลองเยชิโตสุโกตัวเยตะตะพอมสุโกสุโกสุโกทีเลกวยทีละลาเลเนกาวมาลีซูสุโกลุดามัดไลบาဆိုတော့ဒီကဆိုရင်ရဟန်းဒီလိုပါတော့အယောမားစီးစတူဒီယိုဟုတ်ပြီခေါင်းကဘယ်ကနေလဲဒီဥပ္ပညာလို့ဘောဝါသနာပါ YouTube ကဆိုတော့နားတဲ့အချိန်မှာလဲနားတယ်လို့နားတာမဟုတ်ဘူးပေါ့နော်အကြောင်းကြောင်းကြီးကအများကြီးပဲအဲ့အချိန်မှာတော့ဗီဒီယိုဖြစ်ပြနေတာနေပြီးတော့ကိုကလေးကတော့အယံဝါနေတာအကြောင်းကြီးဖိုက်ဆိုင်ပြီးတော့နားနေပြတာတဲ့ပါအခုချိန်မှာကျတော့ကိုလည်းပိန်အောင်လုပ်ထားပြီးသွားပြီရုပ်ရှင်ကြီးကလည်းအခုမာရီယိုကြီးတို့အဲ့လိုဓာတ်ရဲစမ်းကြုံကိုလက်ကြိုက်ရိုက်တာဒါမှမဟုတ်မင်းကြီးနေရာက
မင်းအော်မဟုတ်ပါဘူးစားကြောင်ရတော့ပါအမေလည်းလုပ်ပါဘောအမေရရပြီလို့ဆိုတာခုနကဦးဇနာရဲ့နားယူတဲ့အချိန်မှာရောဟိုလူရှင်တော်ကပေါ့နော်လူရှင်တော်ကကိုပြောဆံပြောင်းနေတဲ့ပတ်သက်တဲ့စိတ်ခံစားမှုကိုလူရှင်ရဲ့ဆိုတာလေးပြည့်စင်ပါလိမ့်ရှင်ဟုတ်ရှင်ကျုံးမှန်းလို့ပြောတော့အမေကတော့အမှန်လေဘာလို့ဆိုတော့အိမ်ကတော့ဘာလို့ခြားလာလဲပါတယ်ပြီးတော့ပြန်လိုက်တယ်ဆိုတော့ခင်ဗျားကအလားတူနေလားကိုယ်ရောစကားကိုပြင်းနဲ့အလားပါစားပေါ့နော်ကို့ကိုတော့နားကြရရဆိုတော့ကိုတိရတဲ့တိရစိတ်ထဲကတိနေရတော့အားငယ်တယ်ပြန်ပြီးစစကြည့်လိုက်တယ်ဆိုရင်ဒီလည်းအញ្ញမ်းခုန်တယ်အဲဒီနေ့တော့ဆရာလေးကြိုက်ကြတော့လို့1 2 3 action ဆိုသူ့ရှိခုန်တာကို့စကားကြီးကို့နားကြီးထွက်ကိုကို့ကျဲ့နေပြီးတော့မှကိုပြောမှထားတော့ကိုငငယ်ကိုစိတ်ကိုစုစည်းရအဲ့လိုရင်ခုန်ပြီးတော့ကျန်လိုက်ခဲ့ဟုတ်အပါဆောင်ကြည့်တာလေဟိုထက်မဲ့စိတ်ကြိုက်ပေးခဲ့တာလားဒီကောင်းဆုံးလေးနဲ့ပေါ့နော်ပြည့်သက်ရှိကိုကြံပါငဲ့တော့ပေါ့နော်ဟုတ်စိတ်ကြိုက်ပေးခဲ့တာပါဟုတ်တစ်ချိန်တစ်ခါတော့ကလည်းအခုချိန်ကြီးပါပလိုခါဆောင်းနေပြောရလို့ပဲထက်မဲ့ကိုချစ်ခင်ကြတဲ့ပြည့်သက်ကအများကြီးပါဟောမလို့ဆိုတော့ကလေးစီးစေးရစာချစ်ခင်ကြပေါ့နော်လူကြီးဆုံးပေါ့နော်အခုချိန်မှာထက်ထက်ပြန်လာပြီးဆိုတဲ့ကောင်းဆင်နဲ့ပြန်လာရတဲ့အပေါ်မှာရောဘယ်လိုခံစားနေလဲဆိုတာလေးပြောပြပေးပါမယ်ကျန်စိတ်တဲ့လူတင်းနဲ့ပဲဟိုအလုပ်ကိုပူပြီးကြိုးစားတဲ့ကြိုးစားရောပူပြီးအာရုံစိုက်တဲ့စိုက်ပြီးတော့ကိုယ်ကတော့ကိုယ်ပဲပြောရှင်းရှင်းနဲ့ဘာဝအောင်အလုပ်လုပ်ပြီးမှပဲပုံစံဖြစ်သွားတယ်ဘာလို့လဲဆိုတော့ဟိုခမလေးဘယ်လိုပေါ့ခမလေးပါခမလေးဖေတရားလုပ်တဲ့အချိန်မှာပူပြီးတိလာရဒေါသမောဟတွေကဘာဆိုဘာမှမဟုတ်ဘူးဆိုတာအလောက်ပဲချမ်းသာတာဘလောက်ပဲစင်ရဲရဲဘလောက်ပဲအာရင်းနဲ့ဖြစ်လို့နေနေဖေးရမှာထားရအောင်ပဲဆိုတော့ဒီတရားတော်ကြီးကိုပူပူကြီးတိလာတဲ့အခါမှာအញ្ញံကိုအခုပျော်ပျော်ရွှင်ရွှင်လွတ်လွတ်လပ်လပ်ကိုစိတ်ကပို့ဖြစ်သွားတယ်။နောက်စက်ပြောအချက်လေးဟုတ်အဲ့ဒါလည်းအလုံးလုံးနေနဲ့ပဲတိမှာပဲဘောနော်ဖြတ်တန်းရင်းနဲ့ပဲတိမှာပဲဘောဟုတ်ဒီလိုပြညာကိုစက်ပြီးတော့အများကြီးကျိုးစားတော့ပါအမေလည်းစက်ပြီးမှလည်းအားပေးတော့ပါအောင်လို့ဒီဒီအရောင်းနေတဲ့ဆရာတော်ကိုသူများနေတော့ပါလေ။ဘယ်ကောဒီကောဒီကောဒီကောမချတော့ဘူးတကယ်မှန်းတော့ဝင်ချင်အခုပြန်စားလို့ဒီလားသူတို့ပြန်ပြေးတာဟုတ်တယ်